ကျွန်တော်တို့ဟိုတော်တော်အားစိုက်ပြီးလောရတယ်ဆိုတာဟိုလိုမျိုးမဟုတ်ဘူးเนาะဟိုဘောလုံးအေးသေးပိုင်ညာအဲ့လိုပိုင်ညာတော့မကွာဘူးဗောနော်အဓိကကတော့တို့ရှိမှာရှိတာတော့အားပဲဗောနော်တို့ရှိရကစားသမားတွေအကုန်လုံးကကိုကိုဟိုဖြစ်အောင်ဖြစ်ပြအောင်အားရှိအောင်နေပြီးတော့လို့ရှင် training queen နဲ့ကလည်းဝဲကစားနေတဲ့အတိုင်းပဲတို့ကကျောင်းနဲ့တယောက်ဘလောက်ချစ်ချစ်ဘလောက်ခင်ခင်မလျှော့ဘူးဗောနော်ကျောင်းနဲ့တယောက်အင်းလည်းအားနဲ့တက်လိုက်တုံးတုံးကစားရတယ်အဲ့လိုမျိုးရှိရယ်ဗျဟုတ်ပြီးကြတော့ဒီ training လုပ်လို့ရှင်လို့ရှင်လို့ရှင်လည်းအားလုံးကကြိုးစားပြီးတော့အားနဲ့မန်နဲ့အဲ့လိုလောက်ကြရပါဟုတ်